money g file rotary file အသုံးပြုပုံ step by step လေးတွေကိုပြပြပေးခြင်းနဲ့ပေါ့နော်ဒီပထမဆုံးအနေနဲ့ဆိုလို့ရှိရင် money definer size stand လေးနဲ့ canal negotiation ကြီးလုပ်မယ်ပေါ့နော်ပြီးသွားလို့ရှိရင်တော့ jizai orifice opener နဲ့ coronal flaring လုပ်မယ်ပေါ့နော်ဒီ working line မရှာခင်ပါဆိုလို့ရှိရင် root canal ထဲမှာရှိတဲ့ infected tissue တွေကိုဖယ်ရှားဖို့ရဲ့ irrigation solution အတွက် reservoir ကိုဖန်တီးနိုင်ဖို့ရဲ့အတွက်ဖြစ်တယ်ပေါ့နော်ဒီ jizai orifice opener ကိုအသုံးပြုရတဲ့ RPM ကတော့ 500 RPM ဖြစ်ပြီးတော့ torque ကတော့3ဖြစ်ပါတယ်ပြီးသွားလို့ရှိရင်တော့ကျွန်တော်တို့ shaping fine တွေနောက်ပိုင်းသုံးတဲ့ shaping fine တွေပေါ့နော်ကျိုးပဲ့တာတွေရှောင်ရှားနိုင်ဖို့နဲ့ smooth ကန်တဲ့ preparation ရစေဖို့အတွက်ကိုကျွန်တော်တို့ jizai glider နဲ့ glide pad ပြုလုပ်ပေးလို့ရတယ်ပေါ့နော်ဒီ glider ကိုကျွန်တော်တို့ 300 RPM နဲ့ torque မှာအသုံးပြုနိုင်တယ်ပေါ့နော်ဒီ clean line and shaping process ခုလုံးမှာတော့ irrigation လေးကိုတော့တည်တည်ကြကြလေးလုပ်ပေးရင်တော့အကောင်းဆုံးဖြစ်ပါတယ်ခင်ဗျာပြီးသွားလို့ရှိရင်တော့ jizai rotary shaping rotary fine လေးတွေကိုသုံးပြီးတော့ shaping လုပ်နိုင်တယ်ပေါ့နော်ဒီ shaping fine လေးတွေကိုသုံးပြရမယ့် RPM နဲ့ torque ကတော့ 500 RPM နဲ့ torque 3ဖြစ်ပါတယ်